YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာเสียเปียสิตําหน้าแม่มีเสียเปียปูลียานาสายมาแม่มีเสียเปียแม่มีอ๋อโอเคหูจําได้บาร์เดอม้าเซมมาจําปิสิเว่บูบาร์เดโอ้ อคุเพชะอภิเพียละจําอภิเพียละไม่เกลือบาโอ้บากิซาอภิเพียละบาละบาเพียละโอ้อคุชอเทกก้าไตขายาลูบาชิชิโหกูบาเพียตวาละกูบาเพียตวาละဆေးဦးဒီမှာပါကိုဘာဖြစ်သွားလဲဆိုအမေမြေပြောပါကိုဘာဖြစ်သွားလဲဟင်အခုတူဆုံးသွားပါပြီရှင်မမရှိတော့ဘူးမဆောင်ပြီမမရှိတော့ဟယ်လိုမင်္ဂလာပါရှင်မဟာ YouTube channel မှာကြိုဆိုလိုက်ပါတယ်။နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကို
ကြည့်ကျင်နေဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ကြာလာ ila မောင်စည်းကန်တော်မှုစောင့်နေကြာလာပြီမောင်စည်းကန်တော်မှုနဲ့မောင်ရမောင်ပြောဆက်ရှိတယ်ပေါ်တက်တော့စပါရနော်မေးလာခဲ့မယ်နော်ဟုတ်လားခဲ့တမီတော့ခဲ့ပြောပါဦးဘာလေးရေးကြည့်လားမစ်စ်ကြီးရတယ်မျက်နှာပြူပဲပြူနေဘာဖြစ်လာတော့ဟမ်ဘာဖြစ်လာတော့ဒီနေ့ကြုံရတယ်လားပြောချင်ပါဦးမောင်ရကိုကြီးတကူရေးထဲမှာတလန့်လန့်နဲ့အလုပ်ကလေးဖြစ်နေတော့ဘုံမစီရှိမှဖြစ်တာဆိုတော့တို့တော့ကိုစစ်တိခိုက်ရတယ်မစ်စ်ဘာလို့ဖြစ်လာတော့ဒီနေ့မနေ့လေသမီးလေးကျူစီကျူပြီးပြန်တဖက်လောက်ဖြတ်ကူတော့မှလည်းကာဒစီယာမစ်စ်တို့တာမီတိုက်မိတော့မလို့ဟမ်အဲမစ်စ်လည်းလိုက်ပြီးអော်လိုက်တာလေအဲကာသမားတဖက်ကိုဆွဲလိုက်တာတဖက်ကလူကိုတိုက်မိသွားတယ်မောင်ရဲ့အခုအဲ့လူရောဆေးရုံရောက်တော့送到嘞送到嘞都看谁个讲来着谁有嘛嘞哎路嘞风那边好地了没事风声来地嘞都没有这么样对嘞都没有这么样嘞这招呼推来悄悄抓风嘞哎嘛风来别抓呀我如果风别抓我们压到我们毛嘞谁有这么样讲来着哦妈都會累到搞不了沒停你幫我沒事沒事哭起來累到了被撇飽了我沒事我記啊了一樣我睡漏下來了沒事啊哭撇的計算裡啊了沒事講了都沒有少完了過到底啊龍啊沒到的差撇到了撇緊丹都撇的了被徒步他來了給搞你啊徒徒啊我沒對呢喏你送我的女人没买一段吗你这个的话他多这样的逼着来了逼逼的没不来什么好啊嘞你说的他弄的然后马上的等你的看到你看见了你是不会这样的啊嗯里面到一面别了妈
没事。 妈妈嘞？没事，今天一路多忙了。多忙不忙嘛耶？今天让我多忙一路吧。大了的，奶奶给你塞包，大了的罗偏你了。那大学被洗的，没事个，给你裹裹到了，碰着龙龙的腰还这么薄。老爷，这路可没多少白皮么嘞？妈妈来路这边的阿拉没好，没事也来三弟来别他罗家了没好过的嘛耶。那叫我飘了不？可累的让你飘，年终刚好飘嘛，没事。不着呢嘛？他说，没事的，人家在嘛，他今年来没来？ 哦，今嘛，爹妈弄好多路了，是不？可能不晓得。哦，来来来。对。那买不路可话嘞？妈妈跟伢吧。妈跟伢，嗯。那么你也去死啊！你给别人生了呗。如果来悄悄的，再搞来硬硬的呢？ 白皮落地，可以去落嘛？有你晓得嘞。嗯，今嘛在东个是吧？我来也比较吧。嗯，今嘛落米时间呢，底下落可能都会落掉吧。今嘛地落，你得把嘞，把那说今嘛可以的吃了吧。落我不担心那吧嘛啦，米时间没得收，也生多嘞。伢你家的米里就比嘛一边要的，而且家厂里土里米嘞，哎，吃地哦，吃比那吧嘛啦。 今嘛地一毛钱那嘛嘞。
လေးတွေတောင်းတော့နေရောညမှာကျွန်မယူနိုင်ပါတယ်။ကျွန်မနေရလာတာလေ။အဆောင်မှာငားနေရတာ။ဒီမှာနေရမယ်ဆိုရင်ကျွန်မအဆောင်ငားစီတက်တာတော့ပေါ့။ဒီမှာအလုပ်ရမယ်လို့ညွှန်လင်းပြီးကျွန်မအဆောင်ငားထွက်လာခဲ့တာ။ကျွန်မဝတ်စားရတခါလေးပါပါ။ဟော။ဟိုမညမညလို့ပဲခေါ်မယ်နော်။မညဒီအလုပ်ကိုရမယ်လို့တရားထွက်ထားတာပေါ့။ကဲဒါဆိုရက်ကောင်းပြီလေ။ဒီနေ့ပဲအလုပ်ဆင်းနိုင်ပါလေ။အဲ့ဆိုရင်ကလေးလေးအဖေလိုက်ပြပေးမယ်ကဲလဒီနာနေရပြီလေ။နိုင်လိုက်ပဲထားခဲ့ရတာပေါ့။ငါအဆင်ပြေအောင်မမ။အေး။နာနေရရင်ချစ်ချော်လေး။ကလေးတွေလည်းချစ်ဖို့ရတယ်။ငါအဲ့ဒါမမမပြင်မနေတော့ကောင်းတာပေါ့။အေးဟဲ့ကလေးတွေကိစ္စလားအခုမှမစိတ်အေးရဘူး။မမကောင်းပြီတော့လား။ဆောက်သေးပါဦးညီမရဲ့။ဟုတ်ဟုတ်။တမ်းပြောတော့။အေး好阿娘好诶不如来吃点啦不然得到我弄的那边带开来阿娘就说嗯他一表你吧好啦诶这个路得到路来耶我把弄你查给那阿姨在这么查给他这个路弄啥耶阿拉偏帮你带来不然妈妈没多啦把你摸的啦嗯没我好心我可一表你吧牛肉心带来吧妈妈哦诶诶ကြည့်ချမနော်ဟုတ်ကဲ့ရှင်ဒီကောင်ဟုတ်ကျမမနေ့ကမှမမီးစစ်ပြီးအလုပ်ခဏနေနေတက်ပါဟုတ်ဟုတ်တယ်မီးစစ်ဖုံးဆက်ထားတယ်ဒီနေ့မှခဏနေတဲ့နာနေတက်ကိုဘလို့လဲဒီနေ့အလုပ်ဝင်ရတာအဆင်ပြေရပြေပါရှင်တသားလေးကပုံမှာအိပ်ယူနေပါတယ်မမီးစစ်ပြပြောပါရဲ့ကိုကဆရာဝင်နေတယ်စင်ဟောပြန်လာဆိုပြမပါတော့တမင်းလေးနဲ့မောင်မင်းစစ်ပြတယ်တမ်းမြေဖြော်ရတာရှိပါတယ်အဲ့ဒါလေးပေါက်လိုက်ပါလားကောင်းပါဟုတ်တမ်းမြေလေးပါစေမဟုတ်ပြီတော့ကျေးဇူးပါ။အော်ဒါနဲ့နာမည်ကမမကလည်းပါဟမ်အမေပြန်ရောက်နေပြီ။ဟုတ်တယ်အခုလေးရောက်တယ်လားသမီးလား။ရတမောင်ရဲ့ဒီဆိုင်မှာလည်းသူရဲ့မြတ်အလုပ်ကြ။ဒီကသမီးကိုကြောင်းကျိုးပြရတာသူရှင်လေးပို့လိုက်မလား။မောညာ။မောမေးစစ်ပြီးတည်းအေးလျှော့လာပါလား။ဟဲ့။အေး။သမီးမောလာပြီ။ဟမ်။မလေးသူတို့ဒီမှာမညာရဲ့အမောကိုပြေးသွားတာလေ။ဟင်။ကဲမောင်လေး။ဒီနေ့ညလာအိမ်မှာဘာမှမချစ်နိုင်တော့မောလို့ပြင်မှာတစ်ခုဝယ်စားရအောင်။ကောင်းတာဝါ။ကျွန်တော်ချက်ထားပြပါပြီရှင်။ဖရီဇာထဲမှာတန်းငါးရွတ်နဲ့ချက်ထားလိုက်တာပါဟုတ်လားမနာတော်လိုက်တာမင်းကမင်းလိုက်စားသ
ตมิซาอยู่บ่ตมิเนี่ยไปซาล่ะมิมิตั่วเลยติเตียก็บ่สนฉะท่าเลยลูกจี้เนี่ยตั่วต่อไม่คุเล้โจบิ่นัดท่ามาเลยนาวตี้ส่งชินๆเนี่ยฉะท่ามาเลยงบี้โตเสียแล้วก็ลงท่ามาเลยอะเนี่ยเอออานาเสียก็ให้ตานานนี่ลงได้ไม่กล้าอูตมิเนี่ยเฉยมาลงไปดาสู่รออย่างว่าอานานี่เจื้อๆเดินมาเนี่ยเฮ้ยๆๆเก๋ๆอุ๊ยซาเลยตมิซาอ๋อเนาะเอ๊ะเฮ้ยไปดาตมิเนี่ยเปลี่ยนหน้าบ่มั้ยเอ๊ะเฮ้ยไปดาตมิเนี่
ကျမရွေးကြည့်ဟဲ့တမီးရေမညာကူစားစမ်းမှန်းလေသူကများလာကတော့ထုတ်သေးတာမဟုတ်ဘူးတမီးရေမညာကူစားမဟုတ်ပါဘူးကျမကဝယ်ကြည့်တာပါရှင့်မညာလာကကြိုးထုတ်ခြင်းပြောနော်အားနာစားမလို့ကျမလာကစားလို့ကြိုးထုတ်ခြင်းပါလေဟုတ်ရပါတယ်ရတယ်ရတယ် ใช่ไหมล่ะเฮ้ยตาเล็บใช่ป่ะล่ะเฮ้ยนั่นนี่เหรอนั่นนี่เหรอตาเล็บใช่เฮ้ยที่นั่นเหรอเฮ้ยมาเลยนั่นนี่เจ้าหน้ามาเลยตาเล็บขนาดตาใหญ่หน้าป่าวเลยจุ๊บเลยยายเหรอตาเล็บยังไม่ใช่ยังไม่ใช่ตาจุ๊บเลยยายตาเล็บลูกจีน้าตาจีนไปมาเลยนี่นะเจ๊ะอืมเจ๊ะ ดูนี่เลยย้ายไปได้จ้ะบ้านเนี่ยอะไรคลีเลยป่ะมาเอ้ยตะยงเสร็จจริงๆแล้วเนาะเยตูย่าได้ลากะฤอาหลุเลยที่คลีเลยอะคันโกตู้สิทธิ์แตงจ้ะอาหลุจองแล้วเปลี่ยนเสร็จแล้วตาแกบ่ต้องเอาปูกองเลยมีเสื้อด้วยอะไรตู้จ๋าได้กั่นกองน่ะเว้ยพี่ก็ตู้จี้อ่ะล่ะเลยตลอดก็ตบกองหมดยาเลย ตัวนี้นี่สวยเลยตู้อะเทศเสร็จผิดนี่พี่หมดเลยแต่ว่าตัวนี้ไม่จ๋าเลยเนาะเมตตาบ่มีสิคลีฤดูตัวฉิดตู้ก็เลยคลีเนี่ยฉิดจ๋าตาลิสวยจริงจ้ะตู้เลยตะมันเหงี้ยเนี่ยบาดามาไม่จ๋าหรอกเอาได้ๆกูก็มองรู้ด้วยอารมณ์สิ้นปีก็ไปบ่ตัวทําเหงี้ยเลยฉิดเด้ไอ้ตันชิ้นเหงี้ยเลยหลุดเด้วิชอมีบุตรได้หลุดเด้สรอกมองรู้ด้วยบาหลุดได้หึเอ้าล่ะบดุงาปี้ดาแลบดุงาปี้ได้หลุแล ก็บ่มามีสิทธิ์งาไปได้หลูบาเด้ถ้าแม้มัญญาตัวตัวเอาหลุลาชอกตาบ่กูล่ะ
နော်မစ္စတို့သူ့လက်ကတူပြီးလဲမကောင်းလားရေဒါမှသူ့အိမ်မှာမြဲမှာပေါ့ကောင်းတော့မစ္စရေသူရှိရောအားလုံးစင်ပြေတာပေါ့သူကကလေးတွေအားလုံးလည်းချစ်တယ်ရှင်လေးရင်ကျေတယ်ရုပ်ကလေးကလည်းချောတယ်မလားဖြစ်တော့မှာမဟုတ်ပါဘူးမစ္စရေပြန်သွားမယ့်အင်းကြီးကိုကျွန်မမိဖို့ထိုးနေတယ်။တသားကိုလိုပြေးသွားတာ။အဲ့အင်းမိကျွန်းသွားတယ်ဒုက္ခရောဘယ်လိုလုပ်ရမလဲ။ခလေးမုံလေးလည်းခိနှံ့သွားနေလေ။အင်းကြီးကိစ္စမရှိဘူးရှိတယ်လို့ဝင်လိုက်မယ်။သွားပါခိနှံ့သွားနေလား။ဆလေးကွာမောင်ဆောင်နေတာကြားလာပြီဟာမောင်ဝယ်ပေးထားတဲ့ပုစုံလေးကိုမယ်ဆိုတော့ဒီလေးတွေကွာမစ္စဘာဖြစ်နေတာတော့ဘာဖြစ်အောင်လဲဘာညာလေးမစ္စအင်းကြီးမိမထူရင်းနဲ့အမကလေးခွန်တန်ကြောက်လို့ပြေးသွားတာအဲ့တော့မစ္စအင်းကြီးကမိမကြောက်သွားပြီဘယ်လိုလုပ်လဲကစ်စ်ဖြစ်တယ်ပြေးပါကွာမောင်မိမဘာဟုတ်လှတယ်နော်ကိုမောင်တော့နောက်ကျနေမှာစပုစုံစုံတယ်လေးမပါလေကွာကျေးဇူးတင်ပါတယ်ကော။ကောင်နေကိုချစ်တယ်။မင်းနဲ့ရောင်နေဘာမှမတော်ဘူးလေ။ကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မယ်။အဲ့ခါကျမှမင်းရောအဲ့ကလေးမအောင်သူများတို့ကမှပက်လက်ညှောကြရမှာ။မမြင်နိုင်တဲ့ကောင်ချစ်ကောင်ကောင်ကိုရင်ခလုံးသူရဲ့ဖြစ်တည်မှုကိုမျက်နှာလုံးတဲ့အိမ်နဲ့အတူနေကြတယ်။ယောက်ျားလေးနဲ့မိန်းကလေး။ဘလောက်ပဲတည်ရှိပါတယ်ပြောပြော။မယိုးသားတဲ့စိတ်တွေရှိနေလို့ကတော့။အဲ့စိတ်တွေကိုဘလောက်ထိထိန်းချုပ်နိုင်မှာမလို့။ရောက်ရှိလာရခတ်သိမ်းမို့။မျိုးသိလို့ထားနေတော့ဝါလို့ထားနေစံနာကိုဖွင့်ရဖို့ဖြေရှာစေ။ဒီကြောင့်ရတော့ကြူညာပဲ။အရန်တိတာမျိုးလား။ထားနေတော့ဝါလို့ထားနေစံနာကိုဖွင့်ရဖို့ဖြေရှာစေမို့။ပိုင်းပကနေပြီးတော့တီးကိုလက်ထပ်ပေါ့တီးကစပြီးတိုက်တွန်းရလောက်တဲ့ ठी တော့တီးမလုံနိုင်ဘူးမဖြစ်တဲ့ဘူးဆိုတာတီးပဲမဲ့ရောင်းနေတော့ပြည့်ရှိပါရဲ့မမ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 ငါရဲ့ချက်ကပိုင်းဆိုင်ရဖို့ထက်တပတ်လူကိုပျော်ရွှင်စေချင်တာမျိုးလုံးကထင်တယ်ဖမတီတဲ့ချင်းမျိုးလုံးလုံးတာလေးကိုဘောင်ခတ်ထားလို့ဖြူရောင်လေးကိုကလာလေးစုကဘာဘောမင်းပဲရှိတော့တယ်သူဖတ်ကိုဖတ်ရှိတဲ့ဒီစီကိုသူဖောက်ဖို့ဘောတဲ့တော်ဝင်ရှိရတူလည်းကျွန်တော်ရဲ့အဲ့ဒါတော့သူ့ဘောဘသူမှဝင်ဆွတ်ပါတယ်ကျွန်တော်မကြိုက်ဘူးခင်ဗျာဆန္ဒကိုထိန်းချုပ်ဖို့ဖြေရှာစေမို့ချစ်စွာသာတည်ရာကိုကိုတယောက်တည်းဝယ်ရှောင်းလီချစ်ခဲ့ခါတာကိုကိုကရှောင်းလီမချစ်တဲ့သူဖြစ်နေတယ်
နေတဲ့ချစ်ရပြေဝါနဲ့ပြီးကလေးထည့်ရနဲ့ပြန်လာလာပြီအားနာစရာကောင်းလိုက်တာရပါတယ်ဟိုကျမကလေးထည့်ပြီးမကြမ်းတဲ့ချင်ချင်အားနေတော့ဒီလိုပဲကျမတို့အပန်းကြီးပါကျမအဆင်ပြေပါတယ်ဒီဒီမိမိကြောင့်လည်းလာကြတော့အေးလာကြမှာပေါ့မိမိရဲ့မိမိမိတွေလည်းကြောင်းကြည့်လာတယ်ဗျာမိကြောင်ကြိုက်တယ်ဟင်ဟုတ်ရပါတယ်မမေဆေမမေဆေလုံးတစ်ဖက်နဲ့ဆိုတော့ပင်ပန်းပါတယ်ကျမပဲသွားချုပ်ပါမယ်ဟောမညာလေခလေးတစ်ဖက်နဲ့ဘယ်လိုချုပ်မှလဲမရတယ်တော်တော်ကိုကျမချီပြောလှဲနဲ့ခေါ်သွားပြီးသွားချုပ်လိုက်မယ်နိဘာနဲ့သွားချုပ်မှလဲဟိုကပ်ပါငှားလိုက်ပါမယ်ဒါလည်းကောင်းသားပဲလေမင်းစရလလို့တဖက်နဲ့ဆိုတာစိတ်ကမဖြောက်ဘူး။ဒါဆိုရင်ညနေသမီးကိုကြောက်ကြည့်ဖို့မညမတောင်းဝင်ယူလိုက်နော်။ဟုတ်ကဲ့စိတ်လေးပွန်လိုက်ပါ။ဟဲ့နော်မင်း။မင်းရဲ့သမီးအမေတို့မင်းသမီးမလေးလုံးနေရတယ်အဲဒီမှာကြည့်စားဖို့ပန်းသီးလေးတွေမော်ဒီလေးတွေဝင်ပါဆောင်အန်ဒီရောနော်ဘေးမဟုတ်လားဟာကိုပြေရနေတယ်သမီးကြာစားစားခုလုံးစားနေတယ်ကိုကျမပြောရစီပြောလေနေခင်းရလေဟိုဖုန်းတစ်ခုဝင်လာတယ်လူနာပြောအခုအတ်ချင်လို့ထင်တယ်အာအခုစေကောင်းပြီးတော့ကျမကလည်းမသိတော့မပြောလိုက်ရအောင်အခုစေကကျမကအသိပေးလို့ရမလားဟုတ်ဟုတ်ပြီလေကျွန်တော်လိပ်စာကလေးပေးထားမယ်ကျွန်တော်လည်းအချိန်ပိုင်းနဲ့စေကန်းထိုင်ရတာလေပါလာတယ်ဟာဒုက္ခပါပဲကွာစေယုံကလေးကြီးခေါ်လာတယ်လို့အေးငါခုပြန်တော့မှာလို့အဲ့မှာပဲဆောင်းခံလိုက်နော်အေဘာဖြစ်လို့မောက်ကနေပါလာတာ။ဟောဒီနေ့သူတို့စေယုံရောက်လာကြတာလေ။မောက် subscribe လာလို့တာတဲ့။ဟော။ဒီလားတက်လား။ဒါဆိုရင်တန်းလေးကိုအဝေးကိုခေါ်မသွားပါနဲ့။ဟော။ဒါသမီးနာရချူအောင်။ဟာ။ဒါ။ဒါ။ဒါ။ ਇਸੇ ။ဘာဖြစ်နေလဲ။မဖြစ်ဘူး။ပြန်ကိစ္စရေးတစ်ခုရှိသွားဆိုနှစ်နာရီလောက်ခွင့်ပြီးပါ။ရပါတယ်မညာတော့ဆက်ရှိသွား။ဟုတ်။တော့ရှိရစီ။အော်မညာကျမအတော်လေးပြီပါ။အော်ရပါရှင်ကိစ္စမရှိပါဘူးရပါလေ။အော်ရပါတယ်ယူသွားပါအောင်။ရပါတယ်မညာတော့ဘာမညာရေယူသွားပါရေ။ရေကိစ္စ။အော်မဟုတ်တယ်ပြန်။ဒီသမီးလေးလိုက်ချင်တယ်။သမီးလေးအော်လာမင်းစလာမလေး။
မသွားစားရှိလို့လည်းလို့ပဲဖြစ်နေမမေးရတွေ့နေရမှာပေါ့ဟုတ်ကဲ့ကျမသွားပါမယ်မဟုတ်ကဲ့ပါမမီလေးဒီဒီပြန်လာမဟုတ်ဝယ်ခဲ့မှာနော်အင်းစားလေးလှုပ်ထားသလားဟုတ်ကဲ့ပါကညာလို့ပြောတယ်။ကောင်းပါပြီ။ခုနလောက်စောင့်နေပြီပေါ့နော်။ဟုတ်ကဲ့။ဘာလို့ရေးကြည့်လို့လဲမညာ။အိမ်မှာပြောရင်လည်းရရတာ။ဟိုရှိကကိုရဲနဲ့ကြံမမေစိတ်ဝင်နေလေ။သူ့ဝင်နေလေကိုသူလဲဝမ်းသာအံ့ဩတော့တော့ surprise ဝင်နေလေချစ်ပါပဲကောင်းတော့ကိုလည်းလာပြီးတိုင်ဟုတ်သားပဲနောက်လာကိုရဲ့နေမေးစစ်မွေးနေပဲမေ့နေလိုက်တာအခုလို့စဉ်းစားထားပြီးလာပြောပြီးလာတကယ်ကိုကျေးဇူးတင်ပါတယ်ခင်ပြောအောင်မညာဘယ်လိုစိတ်ကူးနေရှိနေလဲအဲ့မွေးနေတော့ကိုသူ့မိတ်ဆွေတငယ်ချင်းညိုချွတ်ဝက်ပြီးတော့ဂျိုးဖိတ်ထားလိုက်မယ်လေမွေးနေမှာစားစရာချက်စရာတွေတော့မမေးစစ်မွေးနေတိုင်းမှာလေသူ့ရဲ့မိတ်ဆွေအပေါင်းအသင်းတွေကိုချွတ်ဝက်ပြီးတော့ဂျိုးဖိတ်ထားရတာပေါ့အဲ့မွေးနေ့အတွက်ချက်စရာပြုစားစေကျွန်မပဲတောင်းယူပါမယ်။မွေးနေ့ကိတ်တို့မွေးနေ့လက်ဆောင်တော့အခုပဲတောင်းယူပေါ့။လောကကျွန်မတော့လေအဲ့လိုပဲအကြံဉာဏ်ရတဲ့နောက်ဘာတွေဘာလုပ်အောင်လဲဆိုအခုလည်းလာပြီးတိုင်ပြရမယ်လေ။မညာစီကူကောင်းတာပဲ။ဟုတ်တို့ကရှိအခုကိစ္စကိုမမစ်စကြောထားလဲဦးနော်။သူအော်ယူဝမ်းသာစေတယ်လို့။ကောင်းပါပြီကောင်းပါပြီ။ဟုတ်အဲ့ဆိုရင်ကျမကိုယ်ပေါ့ကျွန်တော်နောက်ထပ်အဒီအရေးပေါ်လာမှာအကုန်နိုင်တက်ပြီတော့နော်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်လားဟောရပါဒီနေ့လူနာရညာတော့မေးခေကြရေလောက်ပြီလားဟမ်မင်းခေကြရေလောက်ပြီလားမလိုရသေးဘူးထင်တယ်ဒုက္ခပါပဲအဲ့ဒီရောအဲ့ဒီပမာလဲအဲ့ဒီပမာလဲဟမ်ဟုတ်လားလေအော်ဒါဆိုမတော်ဘူးလေနော်တမီးခေကြရေလောက်အောင်မလေးတမီးရေနော်ဖျားရေဘာလို့ဖြစ်ကုန်ပြီလဲမညာလက်ကင်ပေါ်ဟာမောင်စီဘာလို့ရောက်နေရတာလဲဒီနေ့မှမညာလည်းတငယ်ချင်းနဲ့တွေ့ဖို့ဆိုပြီးပြင်ထွက်သွားတယ်သူသွားတွေ့တာမောင်များလားတကယ်ပဲသူတို့အပြင်မှာချိတ်တွေ့နေကြတာလားဖျားဖျားရပါတယ်ပါလိ
ဟယ်လိုသူလည်းအေးပြရပြငါလာတာဆရှိလို့ဒီခုပြောစရာရှိလို့အဲ့ဒါဆိုလာခဲ့လေဖြည်းဖြည်းလေးရအောင်ဟာအညာကျွန်တော်စေကောင်းခဏခဏလဲလဲလာတာတင့်တုတ်ဘဝချင်းရလဲရှိကျွန်တော်မညာတို့ပြောနေရပါမညာကုန်တိတ်ကထိခိုက်မှာဆိုကျွန်တော်တတိပေးနေကျွန်တော်တမန်ချင်းနော်ဟုတ်မထင်ပါဘူးကိုကျွန်မလည်းလေအကူရမီသားဆိုပေါ့ဖြူစင်ရိုးသားနဲ့စင်နိုင်ထားတာပါအဲ့ဒါကြောင့်လည်းလေဟိုမမင်းစရဲ့မွေးနေ့လေးကို surprise ချင်းပေးဖို့အကူလာပြောတာကုန်ကြိုက်ဆိုရှင်တော့စဉ်းမြင်ပါမယ်ကျွန်တော်မကြိုက်လို့ပြောနေတာမဟုတ်ပါဘူး။မညာကျွန်တော်တို့မိသားစုပေါ်မှာဘလို့စဉ်းစားထားရဲဆိုကျွန်တော်လည်းသိပါတယ်။ဒါပေမဲ့ပဝဲကျင်ဆိုတာယူတော်မှုကိုအယောင်ဆိုးကျင်ညာတယ်။ဒါလည်းမညာအတွက်ပါ။ဒီလိုလို့လေမညာကျွန်တော်ပြောစရာရှိလေဆိုရင်လမ်းလေးထွက်ပြီးကျွန်တော်စီရယ်ဖုန်းဆက်လိုက်ဟုတ်တော့အကြောင်းကြီးနေဆိုရှင်နားလေးကဖုန်းနဲ့ပဲအခုစစ်ပါမယ်။ကျမကခွင့်ပြုပတေးကြပြီသူတို့နှစ်ယောက်ကြားမှာစစ်တမ်းမှုတစ်ခုခုလာရှိနေပြီဖွင့်မင်းနေတာထဲလက်ပူးလက်ကြက်ဖမ်းတာပိုကောင်းမယ
စ်ဒီနေ့ရှင်းပွဲနေလေရှင်းယောက်ျားကျုပ်တို့နော်တပတ်လုံးကြိုးကြတာဖုန်းဆက်ထားတာဟုတ်လားရှင်းကို surprise လုပ်ချင်လို့တဲ့တုတ်တို့ဘုတ်ကင်လုပ်ထားတာရှင်းကိုယောက်ျားချစ်လိုက်တာတကယ်ပဲမေစစ်ရဲ့ကံကောင်းလိုက်တာကိုလေးကိုမနေတာကိုမေ့နေတာမင်းတို့တွေ့ရတာသိပ်ပျော်တာပဲကွယ်တကယ်ပိုရင်ရှင်းတော့စီးပွားရတမ်းချင်ဟုတ်ပါကျွန်မတို့နေတာတခါတည်းမှဖုန်းဝပြရတာနော်ရှင်းနဲ့ကျွန်မတို့မတွေ့ရအောင်တော့ကြာဟုတ်တယ်မတွေ့ကြရရင်နော်Happy birthday to you, Miss. Happy birthday. Thank you, thank you. Yeah. Mao ye, Miss, take your ale. Mao ni, ela ti se ku kaung le me lo, Miss mte. Okay. Miss mu ye le ma kanya ai lu season ma kaung la lo. So da ne, ma ma season pi lai da le. Okay.你现在在那眼里追我吗？妈给你阿龙吃白糖，那是你。给了，阿龙上来家。来，给你点点糖。给来来来。家里人，你怎么知道？要扣钱，你怎么打的？好，哎呀，我是这样搞的喂。OK。是这样表的你的。OK 吧。搞的你。OK OK。爷爷，这把我这个。爷爷。没米的了。嗯。哎，妹妹，你叫啥叫啥？我喊啥了啥？我叫啥？给要，啥叫我？要，哎，后面后面。要，这样。其实今天咱们家爷，妈我嘞，没事，我爸妈没叫我呢，啥不来把你弄干是不？妈家被妈妈抱。呀妈嘞妈嘞，我今嘛对面那个都帮我查完，我没事都先拿对方查先拿。没，没事，爷，今天来刚来的，好歹来也带没。没，啥么子啥么子？ဆမ်းလို့ကောင်းညမနေစားပါနဲ့ဟင်ဒါကုတ်ကုတ်နဲ့ကိုဖြစ်တာเนาะဒီလိုမျိုးနာနေရတာမစ္စသိက္ကံကောင်းဆာဆာဆာကဲဆောင်းကြလေလို့လေလို့လေချက်ချက်သွားမလဲအားမနာပါနဲ့ဆောင်းဟောဘာလဲခါလဲဝယ်စားလိုက်ပါဟောဘာမှကြီးမကြီးပါဘူးကွာမစ္စခုလိုတငယ်ချင်းနဲ့ပျော်ဘာမှစားတော့နေရသလိုမောင်ရမ်းစိတ်ချမ်းသာတယ်ကဲစားပါဟုတ်ပြီโอ้มามีสุดละสั่งไปบ่นี่แพ็คกินไปป่ะจมูกกูว่าได้ตัวอะอย่าใจละอันนี้จ้ะจม่าไม่ตีเลยจ้าบ่ได้จ้าได้เอาไปบ่ตีซะดีกว่าเข้าไปมาบ่รู้คุณน่ะจะมาสั่งไปเลยโอเคโอเคป้าอย่าใจละอย่าใจละป้าอย่าใจละตัวป้าอย่าใจละตัวอย่าได้ใจมาไอ้จม่าไปดูป่ะจ้าบ่ได้อ๋อเจซุทีนไล่ตาครับมาจม่าตะเมียบ้าละทีนี้ซ้าเลยแล้วไม่รู้ตะเมียตะเมียนี่เราไม่ชิละอ๋อตะเมียเองเนี่ยเจซ้าเลยเจซ้าเลยอ๋อตะเมียเนี่ยตะเมียป้าชิละนี่ล่ะอ๋อซะมาพี่อ่ะช่วยจ้าตะเมียဟဲ့ဒီလိုလည်းငါ့ကြည့်ချင်ကြဖုတ်စင်တော့ငါ့ပြင်ထားနေတော့တိလာမစ်နော်ပြောချင်လိုက်တာရှာဝရနော်ဟောတို့လာလို့ဟောလေးနေနာလေးရလေးချောရလေးချောအင်းချက်ကလည်းကောင်းဆိုတော့တော်ကြနှစ်ယောက်ကြအရသာတွေ့သွားအောင်ယောက်ျားပြင်ထားနေတော့ယောက်ျားဆိုတော့တက်တာရပါတတ်တယ်ကျွတ်တော့တစ်ချိန်လုံးမသိလားခဲခံနေတာဟုတ်တယ်လာနေမျက်လုံးမျက်လေးဒေါက်တာမဲမောင်စီမှာခဏခဏငွေနေတာပဲဟုတ်တယ်သူ့မျက်လုံးမျက်သိမရှိတော့ငါလည်းမသိအောင်လိုက်ကြည့်နေရပါဟဲ့အေးပါဟဲ့ဒီတော့ခုလိုမျိုးတော့တတိပြန်ဆီဆုတင်ပါတယ်ကဲဆက်ကဲမနော်ဟုတ်ကဖြစ်နေရတယ်ကွာညနေရတယ်တင်လိုက်တာဖြစ်နေလို့ရှိရင်လည်းဖွင့်ပြောမှသိမှာပေါ့မေးစဖွင့်ပြောမှမောင်းသိမှာပေါ့အမပြောစားမရှိဘူးပြောညင်စိတ်လည်းမရှိဘူးတောက်ထဲပဲအေးစင်းနေချင်တယ်အဲ့ဒါပြဿနာကိုဖြေရှင်းတဲ့နည်းမဟုတ်ဘူးလေမေးစမေးစဘာလို့မချိနှက်တာလဲမောင်းဘာမှလုပ်မိလို့လဲကိုကိုတိစုံဖြစ်မှာပေါ့ဖွင့်မင်းနေကြလို့မလို့ရှင်ကခိုးလို့နေတဲ့သူပဲကိုကိုဝန်ခံပေါ့မဘာတွေကိုခိုးလို့နေလို့လဲကောင်းပြီ
ဒါဆိုရင်မစ္စမီမယ်ဒီနေ့မောက်ရဲ့စိတ်ကံကိုမညာပါလာလို့တားလိုက်မောက်ခိုးမလို့ဆိုရင်မစ္စအမှန်တိုင်းဖြစ်ပါသူပိုင်းအောင်လို့လာပြတာပါကွာသူများသားသမီးကိုအဲ့လိုမထင်ကောင်းပါဘူးမစ္စအဲ့လိုတွေးနေရင်ကိုတို့နှစ်ယောက်စလုံးရဲ့တိတ်ခါတွေထိခိုက်တာပေါ့မောင်မမစ္စရှိတယ်သားသမီးတွေရှိတယ်အဲ့ဒါမောက်ဘဝကမောင်ဘဝလွယ်ပြီမောင်ပါကူမှစိတ်ဝင်စားတို့မောင်တို့မိသားစုကိုတကယ်ကိုစေတနာထားပါကွာ။ဒီနေ့မစ္စကိုကြည့်ရတော့လမ်းလာ။နေရမစ္စအောင်နဲ့အောင်နဲ့ဆိုတော့မောင်မစိတ်ပူလိုက်ရတာကွာ။တော်သေးတာပေါ့အစာရင်ရောင်ရင်တော့ခွဲရစေရတဲ့အဆင်အထိမရောက်တာ။ကံကောင်းတာမဟုတ်လား။မစ္စနဲ့ပဲဖြစ်ချင်ပါမလဲမောင်။မစ္စကိုမအောင်ပြပြောနေမှာပေါ့ကွာ။ကျမရေကိစ္စကိုပြောနေတာပါ။အခုလေးနေလေ။မညာနဲ့ကလေးတွေလာသွားတယ်။ဟုတ်တယ်။တမီးနဲ့သားကလည်းသူမသူဖြစ်နေတယ်ကွာ။ဒီကြားထဲမှာအိမ်လုပ်တွေကိုလည်းတောင်းဆီအောင်လုပ်လိုက်သေးရဲ့လေ။မ။ဆိုင်အောင်ဘယ်လိုနေသေးလဲ။မစ္စရဲ့ဒီချိန်မှာအဲ့ဒါတွေအားလုံးမိထားလိုက်စမ်းပါ။ရဲ့ကြီးဆုံးကမစ္စနေကောင်းမို့မစ္စချမ်းမဘောရဲ့ကြီးဟုတ်တယ်မစ္စမချမ်းမလို့ဖြစ်ဘူးအခုလောက်ဆိုအိမ်မှာဘယ်အချိန်နဲ့ထိရောက်ကုန်ကြနေလဲမစ္စတွေးနေတော့မှရင်းနေပူလာပြီမောင်ရဲ့ချစ်ချာပြီးပါတယ်ဒီကိစ္စကိုဘူးမကျမဖွင့်မပြောနိုင်တအောင်မမမစင်ကျင်းအောင်စင်ကျမတင်မစင်မပါနဲ့အိုးမဟုတ်တာဘာလို့ဒီရက်ထွက်သွားမှာလဲအခုလိုအချိန်မျိုးမှာဒီရက်ထွက်ခွင့်မပေးနိုင်ဘူးဘသူနဲ့မှမသိတဲ့ကိုပေါ်ရလာမှာဒီအရေးကန်ထုတ်လိုက်တဲ့အဖြစ်မျိုးတော့အဖြစ်မခံနိုင်ဒီကိစ္စကိုတိုက်နေဆုံးအဆင်ပြေအောင်ဖြေရှင်းပေးချင်တာပါမညာရဲ့ပြဿနာမစ္စရိုးရဲ့ပြဿနာပဲပေါ့အတူတူလက်တွေ့ပြီးဖြေရှင်းလို့ရမယ့်ပြဿနာမျိုးဘာဖြစ်လို့ဒီအရာထွက်သွားကြရတာလဲမစ္စသိချင်တာတစ်ခုကတော့ဒါဘသူကြောက်လဲဆိုတာသိချင်တယ都ဖြစ်တာလဲကွာမယုံနိုင်စရာပဲ तू ကဘယ်လိုနဲ့ဖြစ်တာလဲဟုတ်ကောဟုတ်ရဲ့ဦးရှင်နဲ့ပြပြီလို့ပြောတာပဲမောင်ရဲ့မစ္စတယ်မေးတာပဲဒါပေမဲ့ तू လုံးဝမဖြစ်ဘူးပြီးတော့ तू မှချစ်သူရေးစားလည်းမရှိဘူးတဲ့အဲ့ဒါဘယ်လိုလုပ်ကြမလဲဟာအဲ့ဒါဆိုဘယ်လိုလဲဒုက္ခပါပဲဒီပြဿနာဘယ်လိုလုပ်ရှင်းကြအောင်လဲဟမ်မစ္စလည်းမဖြစ်ရှိတယ်လို့ပြောနေရတာပေါ့ပြီးတော့ तू ကအရာထက်သွားမယ်လေမစ္စတားနေရတာသူထွက်တော့လို့ပဲဖြစ်မလဲကွာဒီချိန်ကသူထွက်သွားရဲ့မောမီစစ်ကိုပဲကောင်းမှမလဲမီစစ်မီစစ်တို့ကမင်းသားချင်းပဲကွာနင်တော့ချုံမောက်ပြီးမေးကြည့်ပါလားမင်းတို့မရောက်ခဲ့နေပါမောင်ရဲ့ဟမ်မောင်မေးကြည့်ပါလားမောင်တော့ပါဆိုင်လို့လေမောင်ဘာဖြစ်လို့မေးရမှာလဲအတိအမမရှိတာကွာ။မောင်လုံးဝမမေးနိုင်ဘူး။ဘာမှမဆိုင်ဘူးလို့တထက်ချပြောနေလို့လားမောင်။
จ้าจงน้องจ๋ามีเจ้าน้องจ๋าเดี๋ยวเจ้าน้องจุแล้วပြဿနာတွေဖြစ်နေပြီအဲ့ဒီပြဿနာကိုဘယ်လိုပြေလည်အောင်ဖြေရှင်းရမလဲကိုရိုးတုံးအောင်ဆုံးတဲ့တိတ်ကိုရေးချင်အခုမညာဖြစ်နေတဲ့ပြဿနာကိုရိုးတုံးအောင်ဆုံးရဲ့ဂုံတိတ်ခါနိုင်လဲပတ်သက်နေပြီးတော့ဒီပြဿနာဆက်စရာလည်းမလိုဘူးဘာမှလျှော့ဝဲထိန်ချန်ထားစရာလည်းကိုဆရာဝန်ဆိုတာမှညာတိအဲ့တော့ပုံမှန်လင်းလင်းဆွေးနွေးလို့ရတယ်အခုမညာမှာရှိနေတဲ့ကိုဝန်ဘယ်သူနဲ့ရတာလဲဆိုတော့ကိုတိချင်တယ ဖြည့်ဦးလားမညာဘာဖြစ်လို့ဒီမေးခွန်းအတွက်အဖြေကဒီလောက်တော့ခက်ခဲနေရလဲကောင်းပြီလေအဲ့ဒီမေးခွန်းကိုမင်းမဖြေချင်ထားလိုက်ပါဒုတိယမေးခွန်းကိုကိုမေးမယ်ကိုပွန့်ပွန့်လင်းလင်းမေးမှာတော့မင်းဒီအိမ်မှာလာအလုပ်လုပ်တာရှစ်လရှိပေယောက်ျားနဲ့မှပတ်သက်တာလည်းကိုမမြင်ဘူးမင်းမှချစ်သူရည်စားရှိတယ်ဆိုတာကိုလည်းကိုမကြားဘူးမင်းပတ်သက်နေတဲ့ယောက်ျားဆိုလို့ကိုတယောက်ပဲရှိဒါပေမဲ့အခုမင်းဖြစ်နေတဲ့ပြဿနာကိုနဲ့ဘလို့မှမပတ်သက်ပါဘူးဆိုတာတော့မင်းဖြစ်ပြီးနေတယ်အဲ့ဒီမိကုန်းတော့မဖြစ်ပါအဲ့ဒီမိကုန်းမင်းဘာဖြစ်လို့မဖြစ်နိုင်လဲမေကုန်းရဲ့အဖေကကိုယ့်ရဲ့ဂုံတိတ်ကတော့တိတ်ကိုအရေးကြီးတယ်မင်းနဲ့ကဘာမှမပတ်သက်ဘူးဘာမှမဆိုင်ဘူးဆိုတာမင်းဖြေလိုက်စမ်းပါမင်းဘာဖြစ်နေရလဲအဲ့ဒီမဆက်ချက်ဘာလို့ပြိထားလဲအမှန်တရားကမင်းအသိဆုံးနေကိုချစ်တယ်မင်းနဲ့ရောင်ကြီးဘာမှမတော်ဘူးလေကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မယ်အဲ့ခါကျမှမင်းရောအဲ့ကလေးမအောင်သူများတတွဲကွာမှာပက်လက်ညောကြရမှာမမြင်နိုင်တဲ့ကိုချစ်ကောဒုံကွယ်ရန်ခလုံးသူရဲ့ဖြစ်တည်မှုကိုမျက်နှုံးလို့ကိုဟာမင်းတို့အိမ်နဲ့အတူနေကြတဲ့ယောက်ျားလေးနဲ့မိန်းကလေးဘလောက်ပဲတတိရှိပါတယ်ပြောပြောမယိုးသားတဲ့စိတ်တွေရှိနေလို့ကတော့အဲ့စိတ်တွေကိုဘလောက်ထိထိန်းချုပ်နိုင်မှာမလို့ရရှိလာရခတ်သိမ့်မို့မျိုးသိလို့ထားတဲ့တော့ဝမ်းလို့ထားတဲ့ဆန္ဒကိုဖွင့်အောင်ဖြေရှာစေအရင်ကတော့ကြွညာပဲအရင်တည်တာမျိုးပါတော့ဝမ်းလို့ထားတဲ့ဆန္ဒကိုဖွင့်အောင်ဖြေရှာစေမို့ဘိုးဘိုင်းဘက်ကနေပြီးတော့တိကိုလက်ထပ်ဖို့တရားစာပြီးတိုက်တွန်းရလောက်တဲ့ ठी တော့ဒီမလုံနိုင်မဖြစ်တဲ့ဦးဆိုတာဒီပဲမဲ့ကြောင်ကြီးတော့ပြည့်ရှိပါရဲ့မမမမမမမငါရဲ့ချက်က
ပိုင်ဆိုင်ရဖို့ထက်တပတ်လူကိုပျော်ရွှင်စေချင်တာမျိုးလုံးငါထင်တယ်။သူဖကိုဖမတိတဲ့ချင်းမျိုးလုံးလုံးတလေးကိုဘောင်းခထားလို့ဖြူရောင်လေးကိုကလာလေးစုကဘာဘမမင်းမရှိတော့သူဖကိုဖရှိတဲ့ဒီစီကိုချိုးဖောက်ဖို့ဘောတဲ့တော်ဝင်ရှိရတူလေကျွန်တော်ရဲ့အဲ့ဒါတို့ဘူးဘသူဘဝင်ဆွဖက်တာကျွန်တော်မကြိုက်ဘူးခင်ဗျာ။ဆန္ဒကိုထိန်းချုပ်ဖို့ဖြေရှာစေမို့ချစ်စွာသာတည်ရကူကူတယောက်တည်းဦးပဲရှောင်းလီချစ်ခဲ့ခါတာကူကူကရှောင်းလီမချစ်တဲ့လူဖြစ်လာ။မညာမင်းပါဖြစ်ချင်လားမင်းမဘလို့အကြံစီရှိနေလဲမင်းကဘာမှမပတ်သက်ခဲ့ဘူးဆိုတာမင်းဘာလို့မပြောနဲ့မင်းဘာလို့မပြေးလိုက်တာလဲတကယ်လို့မဖြစ်တော့ဘူး။ဟမ်။ဒါဆိုကိုလိုပြတ်တော့ဘလို့လို့ဖြည့်ရှင်းရမလဲ။ကောင်းပြီ။မင်းကိုတပတ်တည်းအချိန်ပေး။တပတ်ပြည့်ရင်တော့မင်းကိုရှိနေတဲ့ကုံကကိုနဲ့ဘာမှမပတ်သက်ပါဘူးဆိုတော့မင်းအမှန်တမ်းဖြစ်ကြည့်လဲဆိုတော့ဖြေတော့ပြီးပါကွာ။နေစုံမစ်စေရုံကြီးချက်ခုချိန်မှမလိုအပ်တယ်။သူဘာဖြစ်လို့မဖြေလဲဆိုတော့မောင်မသိဘူး။သူ့မှာဘလို့အကြံစီတွေဘလို့စိတ်ကူးတွေရှိနေလဲဆိုတာလဲမတွေ့တော့ဘူး။မိမတယောက်ကဒီလောက်အပြစ်ကင်းစင်တဲ့မျက်နှာထားနဲ့အဲ့တော့အစိတ်ပြင်းလိမ့်မယ်လို့မောင်တော့မတွေ့သေးဘူးမောင်တိရသူ့မှာမောင်ကိုထိခိုက်နေတာစီလို့လဲစိတ်ရှိနေတယ်ဆိုတော့ဘယ်မှာတိချဒီစမောင်ရှင်ပါလေမနော
ာရောက်နေလဲသိလို့မောင်ညာမောင်ညာလေးမောင်ညာကောမောင်ညာကောအော်ကျွန်တော်ပြောရတယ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 ်ဒီမိမရှုံးရရှုံးနေတာမသိဘူးဒီကိစ္စလုံးဝမရှုံးတော့ခလေးခေါ်လာတာရဲတိုင်းမှာဖြစ်မယ်ဒီမဟုတ်ဘူးဒါလေးရှာနေမှာမဟုတ်ဟဲ့ဒါလေးမဒီအမေတည်းယူလိမ့်မယ်ဒါလေးမလို့ရအောင်ရှာနေပါသာကဲမစ်အမဆင်းလို့စိတ်အေးထားစမ်းပါဦးဒီပြဿနာတွေအောင်မောင်ရအောင်ဖြစ်ရှင်းနေဒီမိမကိုမရှာရအောင်ရှာမယ်ခလေးကိုလည်းမပြတ်ခေါ်ရအောင်ဒါလေးမတွေ့ရင်စိတ်ဟာယူလိမ့်မယ်ဒီမိမကိုတို့တော့တတ်ပြင်းနေThank you.
တယ်မရှိပါကျွန်တော်ဒေါက်တာမင်းမော်ပါကျမတော်တော်လက်မြတ်မိပါစိတ်ရောကထုတ်ဆရာအောင်တယောက်ပါဟုတ်ကဲ့ပါဒေါက်တာပြောပါသတင်းစာမှာပါတဲ့လူပြောက်ကြုံရတဲ့ပတ်သက်ပြီးတော့ပြောချင်လို့ပါအဲ့ဓာတ်ပုံထဲကမင်းလေးရှင်ကိုကျမသိနေတယ်ဘာဖြစ်လို့လဲဆိုတော့ तू ကကျမ patient ဖြစ်ခဲ့လို့ပဲဗျာ तू ကဆရာမလူနာဖြစ်ခဲ့ဘူးလေကျမသာလေးမရှိဘူးကျမတော်လည်းပြန်ပေးကြပါကျမတော်ပါပါလေကျမကလေးကိုပြန်ပေးကြပါကျမကလေးလေးရောကျမကလေးလေးကျမဘိုးရကလေးလေးကျမကလေးရောကျမသားလေးလားကျမသမီးလေးကျမကိုရကြလေကျမလေးကျမလေးကျမကလေးကိုပြန်ပေးပါနော်ကျမတော်ပါပါလေကျမကလေးကိုပြန်ပေးပါလို့ဆရာမေဟောတူအဆိုင်ကိုဝင်နေတာဒါကြောင့်မလို့သူ့ကိုကြည့်ရတာ normal မဟုတ်ဘူးလို့ကျွန်တော်အစိုးရတဲ့တတိတော်ထားမိပါတယ်ဟုတ်ကဲ့ပါတော်တာ။ဟောတော်တာ။ဟိုသူ့လိပ်စာလေးများသိလို့ရှိရင်ကျွန်တော်တစ်စိတ်တော့ကျေးဇူးပြုပြီးကြိုပြပါလား။အာကျေးဇူးပါပဲဆရာမ။လိပ်စာသိပြီလား။သိပြီ။လာတော့အောင်မစ်ရှင်တော်မောင်ရနရနီရောအိမ်လေဒါနရနီရောလှုပ်ကဲမောင်ရဆင်မပြောလိုက်တာလေဒီနေ့စာပဲဒါဆိုရင်နရနီနဲ့ကမခင်ရာမောင်ကျောက်ပါပဲဒါဆိုစားလေစားရုံစားလေလို့ဟိုလီခေါ်ပြီးပါဟိုလီကခုစီရဲ့ဒုက္ခပဲမဟုတ်ပါဘူးဒီလူကကလေးကိုခေါ်ပြီးဘယ်ခေါ်ပြေးလဲမသိဘူးတော်လာမြမေးပါဟုတ်ကဲ့ပါဒေါက်တာပြောပါကျမသူ့အိမ်တိုင်းနဲ့ဝင်တော့တွေ့လိုက်တယ်ကလေးတယောက်လည်းပါတယ်လိပ်စာလေးများကျွန်တော်တစ်စိတ်တော့ကူညီပါလားဗျာခါလေးစာနဲ့မိနဲ့အခုမှတူစုနေရတော့ကိုယ်ကိုမရှိတော့ဘူးဆိုရင်နေလေကိုကိုစားကိုရတားလေးကိုပုံမင်းချင်းနေမှာတားလေးကိုလည်းနေကအရင်ခင်းဆိုင်မှာကိုကနင်းနေခွာတော့ရယ်လေနေကကိုရတားလေးကိုအမြဲတမ်းရေခွင်းထဲမှာထွေးထားမှာတားလေးကိုလည်းဘယ်တော့မှခွဲတော့ကိုယ်နည်းနည်းခွဲတော့တာ။ဒီခွဲနေမှာကိုကိုစားလေ
မိသားစုပေါ်ကိုချစ်လိုက်မိသားစုလေးမရှိဘူးနဲ့မအမေနဲ့တွေ့တာအဆူတို့လည်းမောင်ဆိုင်ကိုနေရလှည့်စားမှာလေအားလုံးမစစ်စစ်ပြီးပြီတော်လေးပြန်ရဖို့ရည်ကြီးတော်လေးမရလည်းဖြစ်ဘူးတော်လေးပြောခေါ်ပေးပါဘယ်ခေါ်ပေးပါမလဲမစစ်ရမတော်တော်လို့ရှိရင်လေတပည့်တော်မှာခေါ်တော့မယ်နော်တမီးလေးမဟုတ်ဘာဖြစ်လို့ခေါ်တော့မှာလဲမစစ်စစ်ရတာမောင်ရဲ့အစီအစဉ်ကမှတမီးလေးနဲ့ပါတယ်မောင်တော်လေးကိုမရရတဲ့နေနဲ့မောင်ရောက်ခေါ်ခဲ့ပြီနော်မစ္စဘာမမပူနေနဲ့မမကြောင့်မစ္စနော်မောင်မီသားစုဘယ်တော့မှမကွဲစေရဘူးမောင်သားလေးကိုရောက်အောင်ခေါ်ခဲ့မယ်မောင်ရဲ့မောင်ရောက်ဆိုင်ပါခလေးအဟာမဟုတ်ကဲနော်မို့မောက်ကဲနုဘူးရဲ့ကလေးသုံးဆောင်ရဲ့ပြီးတော့ခရိုင်းကျမဒီမှာအလားလာပြီးအနားယူရဲ့အခါကျရင်ကျမစားရရတောင်းရပုံစံတိုင်းကိုပုံလို့ထားတယ်ဟုတ်ကဲ့နော်ဟုတ်ကဲ့Thank you.
နှုတ်စကားနည်းနည်းတော့ပြောခွင့်ပြုပါလား။ဟဲ့မပြောနဲ့ဘာမှမပြောနဲ့ဘာမှမပြောနဲ့ကျမပဲပြောမယ်ကျမပြောရမယ်နားထောင်ကျမပြောရမယ်နားထောင်ကောင်းပြီကိုကိုနားထောင်နေပြောလေကျမမှာအပြစ်မရှိဘူးကျမမှာဘာအမှားလည်းမလုပ်ခဲ့ဘူးကျမတရားသဖြင့်လွတ်လောက်ခဲ့တယ်ကျမတိတ်မျောလင်းခဲ့ရောချင်းစရာမိသားစုလေးကိုသူဖြစ်စီခဲ့တာဖြစ်စီခဲ့တာအဲ့ကြောင့်သူစီကကျမရောချင်းယူလာတာမိသားစုကလုံးရောချင်းမြိုင်နေပြီကျမဒီသားလေးဒီသားလေးကိုကျမရောချင်းပြန်ယူမယ်ဒါကျမသားလေးပဲဒါကျမသားလေးကျမသားလေးမပင်းနဲ့ကျမသားလေးမပင်းနဲ့ဒါမပင်းမိခန်စားချက်တည်းကိုနားလေမင်းอ่ะကိုနည်းနည်းလေးမှမရှိမိဘူးလားဟာလေပေါလေပေါလေမင်းကိုစတွေ့ကြတယ်ကိုဆွဲလန်းနေခဲ့ရတယ်ဆိုဟုတ်တယ်အဲ့ဒါကိုမင်းမရှိတော့မှကိုတိလိုက်ရတယ်ကိုမင်းကိုရမ်းလှုပ်အပ်တယ်။ရမ်းကိုလှုပ်အပ်တယ်မင်းမင်းရဲ့အလိုက်သိမှုမင်းရဲ့ပြုစုယူရမှုတွေကိုရမတိစိတ်ထဲကနေတာယာရှင်မှုနေတာအဲ့တော့မင်းသိတာဟမ်မိသားလေးကိုခေါ်တော်လို့ကိုမင်းစိတ်ဆိုးလာတော့နာကြည့်တာတော့ဘာတခုမှမရှိဘူး။မင်းကကိုနေနေညာညာတတိယနေတယ်။ကိုစိတ်တွေမင်းစီကိုဘာကြောင့်ရောက်သွားမလဲ။ဘလို့ပြောင်းလဲသွားမလဲ။ကိုကိုကိုတော့နားမလည်နိုင်တော့။ရှင်တကယ်ပြောနေတာ။တဆု။ကျမမျောလင်းနေတဲ့မိသားစုလေးကျမပြန်ရပြီပေါ့နော်တော်ဘောကျမပြောလေးနဲ့မိသားစုလေးကျမပြန်ရပြီပေါ့နော်ဟုတ်လားဟဲ့ကျမဝမ်းသာလိုက်တာဟောမေမလူတက်တဲ့မေမမစ်စ်ပြေမစ်စ်ပြေဘယ်လိုလုပ်မှလဲဟဲ့ဘယ်လိုလုပ်မှလဲသူ့ကိုမေးနေတာသူ့အခုတည်းကသတိမေ့နေတော့မယ်သူ့ဒီအတိုင်းထားပြီးကိုမင်းကိုတတိယလုံးလို့သမီးလေးကခေါ်ပြီးကိုအပီးထွက်လာခဲ့တာတကယ်ပြောနေတာလားဟင်တော်ဆိုကျမပြေဆုံးသွားပြီပေါ့ကျမညလေးနဲ့မိသားစုဝါလေးပြေဆုံးသွားပြီပေါ့ကျောင်းသားလေးကဒါဆိုကျမတို့ဒီမှာမနေကြအောင်နော်အဝေးဆုံးထွက်ပြစ်မယ်နော်ပြေးကြမယ်နော်ပြေးကြပါလေအမေအမေလေးအမေတီတီအမေတီတီတားရပြောခွေးနော်เอต้องมั้ยยอดเนี่ยมันจะต้องต้องอ่ะมันจะต้องกูต้องตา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 
သူတောက်ချင်နေလားမေသူတောက်ချင်လို့လားသာသာဒီမှာတောက်လေသာဒီမှာတောက်လေရော့သာသာတောက်မေတိုင်းအာတဒါရေဟောတောက်တောက်ချင်နေတာ ਉਹ တောက်တောက်ချင်နေတာ ਉਹ တဒါရေပြောနေတော့မင်းအယောရလိုက်တဲ့မိသားစုကမစမလာမန္တလေးတာမန္တလေးတို့ခရရလေးသူချလိုက်ရမန္တလေးတာတာလေး